EU အချို့နဲ့ PDF အမည်ကအကြမ်းဖက်သမားတွေကယူကော်ပွဲပြပြစီမှုနှောင့်နှေးကြမ်းကြမ်းမှုတွေဖြစ်ပေါ်လာစီမှုလှုပ်ဆောင်လေရှိနေတယ်။ဒါကြောင့်ဒုတမ်ဘရော်အနေနဲ့ပြည်သူလူထုရဲ့စံတန်းနဲ့ညီပါတီစုဒီမိုကရေစီစနစ်ပေါ်ပေါက်လာစီရည်ဥတီအကောင့်ထဲပေါ်ဆောင်ရွက်ခဲ့တယ်လို့ပါတီစုဒီမိုကရေစီစနစ်ခိုင်ခိုင်မာမာဖြစ်စေရေးနဲ့သူရေကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးတို့အတွက်လည်းရှိကတိမမမမရက်တီဆောင်ရွက်သွားမှာပဲဖြစ်တယ်။အကြောင်းမဲ့လှုပ်ကြံတက်ဖြတ်ခြင်းလူသားတစ်တိုင်းအပြစ်ဖန်ဆီးခေါ်ဆောင်ခြင်းတွေလှုပ်ဆောင်ခဲ့ကြတာအလိုကျလိုက်ပါလုံဆောင်လိုက်စာလာရေးအတွက်ညီလာမျိုးစုံနဲ့ဂျားဝင်ဆက်ဖက်မှုတွေပြုလုပ်လေရှိနေတယ်။ဒါခေတ်တိကိုလိုနီပြူချင်းတမျိုးဖြစ်တယ်ဆိုတာလေသတိထားနိုင်ဖို့လိုတယ်။ဒုနိုင်ငံဟာပထဝီနေထရအရေးပါတဲ့နေရာမှာတည်ရှိနေတာကြောင့်ခေတ်တိကိုလိုနီဝါရရ၎င်းတို့ရဲ့အကျိုးစီးပွားကိုဆောင်ရွက်ပေးနိုင်မဲ့အစိုးရနဲ့အဖွဲ့အစည်းတွေကိုပုံသဏ္ဍာန်မျိုးစုံနဲ့ထောက်ပံ့ကူညီမှုတွေပြုလုပ်လေရှိတာဟုပေါ်မှာဗဂရီဖြစ်ရများကပြနေတယ်လို့၎င်းတို့ရဲ့အလူကိုလိုင်လို့ချင်းမရှိတဲ့နိုင်ငံတော်နဲ့နိုင်ငံသားတို့ရဲ့အကျိုးစီးပွားကိုရှေ့ရှုကာကွယ်နေတဲ့အဖွဲ့အစည်းတွေကိုလည်းထိလိမ့်မှုပြပြပြီးအင်အားချိနေအောင်ကြိုးပမ်းလှုပ်ဆောင်ရဲရှိနေတယ်好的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